အားလုံးမင်္ဂလာပါတို့ခုနေ့ကတော့ဘာအကြောင်းလေ့လာမယ်ဆိုရင်ဘိုင်းတဲ့သင်ခန်းစာ9ဖြစ်တဲ့ဘာအကြောင်းလဲဆိုရင်တရက်တီရောဆိုတဲ့သဘောတရားပေါ့နော်တရက်တီရောသဘောတရားတရက်တီရောဆိုတာတို့ပကြီးကားတစ်ခုရဲ့တင်နေရာတွေဖော်ပြတဲ့အခါအလင်းမှောင်တွေဖော်ပြတဲ့အခါကိုအရန်အသုံးပြုကြတယ်ပေါ့နော်အလင်းအားများရဲ့ပြတ်သားမယ်အလင်းအားနဲ့ရောထွေးမယ်ပုံမှန်အလင်းဆိုရင်တော့တည်ပြစ်တဲ့ပုံစံလေးပေါ့နော်အဲ့ပြက်တီရောဆိုတဲ့သဘောတရားတွေထဲမှာတို့ပြတ်သားမှုသဘောတရားကိုကြတော့ construct effect လို့ခေါ်တယ်ပြည့်ပြည့်မှုသဘောတရားကိုကြတော့ harmony effect လို့ခေါ်တယ်ရောထွေးမှုသဘောတရားကိုကြတော့ atmosphere effect လို့ခေါ်တယ်ပေါ့နော်အဲ့ဒီမှာမှကျွန်တော်ပုံလေးတစ်ပုံနဲ့ရှင်းပြမယ်ပေါ့နော်ပုံလေးတစ်ပုံနဲ့ရှင်းပြမယ်လို့ဒါစလုံးလေးတစ်လုံးပေါ့နော်စလုံးလေးတစ်လုံးဒီမှာသူရိတ်ကြမှာဒါစလုံးလေးတစ်လုံးဒီဘက်မှာအရေးကြမယ်ဒါဆိုရင်အလင်းကတို့တရားရလာမယ်တို့အလင်းကတရားရလာမယ်ပေါ့နော်အလင်းကတရားရလာမယ်သူကဒီနေရာမှာအရေးကြမယ်ဒါစလုံးပထမဆုံးအကြောင်းအရာပါလဲဆိုရင်ပြည့်စုံတဲ့အကြောင်းအရာပေါ့နော်ပြတ်သားမှုသဘောတရားအကြောင်းအရာပေါ့ပြတ်သားမှုသဘောတရားအကြောင်းအရာဒါဆိုရင်အလင်းအားတင်းရင်ပြတ်သားမယ်လို့ကျွန်တော်ပြောတယ်ဒီမှာအလင်းအားတင်းနေကျွန်တော်တို့ထိုးတယ်ဒီစလုံးဝိုင်းဝိုင်းလေးကိုအားလုံးစူးစမ်းပြီးတော့ဝိုင်းပေါ့နော်ဒါအရေးအလင်းကဒီဘက်ကထိုးရတော့အရေးကဒီဘက်မှာထင်မယ်ပေါ့နော်ဒါဆိုပြတ်သားမှုသဘောတရားပြတ်သားမှုသဘောတရားဖြစ်ဖို့အတွက်ကိုအလင်းအားပြင်းပြင်းလာဖို့လိုအပ်တယ်ဒါဆိုဒီဘက်ကအလင်းအားပြင်းပြင်းလာတဲ့အခါမှာသူ့ရဲ့ဒီမှာအလင်းအားဒီဘဟုတိဒီလိုဖြတ်သွားမယ်ပေါ့နော်ဒီလိုမျိုးဖြတ်သွားမယ်ဒီလိုမျိုးဖြတ်သွားပြီးတော့မှဒီမှာတို့ရေကွန်တိုနင်းတို့ဆွဲတာပေါ့နော်ကွန်တိုနင်းဆွဲတာကွန်တိုနင်းဆွဲတာတို့လာချမ်းပုံစံမျိုးလေးပေါ်လာမယ်ပေါ့နော်ကွန်တိုနင်းအဲ့လိုဆွဲလိုက်တယ်ဆွဲလိုက်ပြီးတော့မှသူကဘလို့ထစ်သွားလဲဆိုရင်အရန်ပြတ်သားတဲ့မျက်နှာပြင်တစ်ခုဆိုရင်သူကဘာထစ်သွားမလဲဆိုရင်အလင်းချမ်းနဲ့အမောင်ချမ်းနှစ်ခုပဲပေါ်မယ်ဗျဒါဆိုရင်ဒါကွန်တိုနင်းအတိုင်းခဲတံကိုချဲပါခဲတံကိုထုတ်ကင်တယ်လို့ဒီလိုမျိုးချပြီးတော့ကင်ပြီးတော့မှကွန်တိုနင်းအတိုင်းချဲမယ်ဒါအလင်းဒီကောင်အမောင်တို့ဒီမှာအရိပ်ထပ်ပေါ်မယ်အလင်းအမောင်အရိပ်ဒါဆိုရင်ပြတ်သားမှုသဘောတရားထဲမှာသူကအရာဝတ္ထုကအလင်းချမ်းကြီးကတိတိတာတာဖြစ်နေမယ်အမှောင်ချမ်းကတိတိတာတာဖြစ်နေမယ်ပြီးတော့အရိပ်ကမဲနံနေမယ်ပေါ့နော်ဒါအလင်းအားပြင်းတဲ့အခါမှာအရိပ်ကမဲနံနေမယ်အလင်းရဲ့အမှောင်ရဲ့အရိပ်ကသုံးအနေနဲ့အဲ့ဒီအဆင့်30ပဲပေါ်တယ်ဒါအလင်းအဆင့်ဒါပုံမှန်အဆင့်ဒီကောင်ကတော့အမှောင်အဆင့်ဆိုတော့3အဆင့်30ပေါ်တဲ့အနေထားလောက်ပဲသူကဟောဒီပြတ်သားမှုဆိုတဲ့သဘောတရားမှာထင်ရှားတယ်ပေါ့နော်ပြတ်သားမှုဆိုတဲ့သဘောတရားမှာဗာလဲဆိုရင်3အဆင့်30ပဲထင်ရှားတယ်အဲ့ဒါလေးကိုအရင်ဆုံးမှတ်ထားပါအောင်နော်သူကအလင်းအားတအားများတဲ့အခါမှာပြတ်သားမှုဆိုတဲ့သဘောတရားပေါ်မယ်ဒီလိုကွန်တိုနင်းတွေအတိုင်းပဲသုံးတွေကိုချယ်မယ်ပေါ့နော်အဲ့ဒါကိုစုပ်ချက်လို့ခေါ်တယ်ဗျာဒါကိုစုပ်တန်နဲ့ရေးတဲ့ပကြီးစရာတွေဆိုရင်ဒါကိုစုပ်ချက်မှန်တယ်လို့ခေါ်တယ်ပေါ့နော်ဒီလိုကြီးတွေခြယ်တာမျိုးကြာစုပ်ချက်မမှန်ဘူးပေါ့နော်ပကြီးတစ်ခုမှလည်းပဲဟောဒီကွန်တိုနင်းအတိုင်းခြယ်တဲ့စုပ်ချက်တွေကအရေးကြီးတယ်ဗျဒီလိုကြီးတွေခြယ်လားဆိုတော့ရတာတော့ရတယ်ဒါပေမဲ့စုပ်ချက်မမှန်ဘူးပေါ့နော်ကိုခြယ်တဲ့စုပ်ချက်ဒါဆိုရင်ခဲချက်ပေါ့နော်တို့ခဲပကြီးကြတော့ခဲချက်တွေမှန်နေဖို့အရေးကြီးတယ်ဗျဟုတ်ပြီနော်ဒါကပြတ်သားမှုသဘောတရားအတွက်ပုံလေးတစ်ပုံပါဒါလေးတစ်ခုရမယ်ထင်တယ်ပြီးရင်နောက်ထပ်ပြည့်ပြည့်မှုသဘောတရားအတွက်နောက်ထပ်ပုံလေးတစ်ပုံကျွန်တော်ရေးမယ်စက်ဝိုင်းလေးကတော့အရင်ဆုံးဝိုင်းပြထားမယ်ပေါ့နော်